ကျွန်တော်တင်ဒီ easy တွေတိုင်ပြီးတော့ကျွန်တော်တို့ဟိုမလုပ်ကြမလဲပေါ့လေကျွန်တော်တို့ဆရာများသင်းနေတဲ့ဒီ96နှစ်ဒီမွေးနေ့မှာဟိုဘယ်လိုလုပ်ကြမလဲဆိုတော့တိုင်ပင်နေတဲ့အဲ့တော့ဒီဟိုမြမမှုနံပါတ်လေးလဲဟိုဖြစ်အောင်မြမယူရလေးလဲဖြစ်အောင်နောက်ပြီးတော့ကြပြာရွတ်တယ်ဆိုတော့ဒီပေါ့ပါပါလေးပေါ့လေအခန်းသားကြီးလဲတိတ်ပြီးတော့လဲဘာမှလုပ်ဆရာမလုပ်ဘူးနောက်မွေးကြီးအကုန်ကြလဲတိတ်မလုပ်ဘူးပေါ့ဟိုကျွန်တော်တို့ဆရာဆရာမတွေမှာခင်နေဒီကြပြာဆရာကြီးတွေကြပြာဆရာမကြီးတွေကျွန်တော်မြန်မာသာဌာနဆရာတွေနဲ့ပတ်သက်တဲ့အဲဆရာကြီးဆရာမကြီးတွေဒါတို့ရတဲ့တပူပေါင်းကြမယ်လာကြမယ်ပေါ့နောက်ကြပြာဆရာအသင်းပေါ့ကြပြာဆရာအသင်းရတယ်သူတို့တော့လည်းပူပေါင်းပေးမယ်ဆိုတော့အဲ့ဒါလေးကိုတီးပြီးတော့လုပ်ဖြစ်လိုက်တာပေါ့ဒီပမာကောက်ကျုပ်ကြီးရှိဘူးကျွန်တော်တို့ကဟိုစာနဲ့တင်ရတာပေါ့ဟိုကဟိုဒီခေတ်မှာပြောင်းလဲချိန်တန်ပြီပေါ့လေပြောင်းလဲချိန်တန်ပြီပေါ့ဆိုပေမဲ့ဒါအခုနည်းနည်းတော့ပြောင်းလဲလာတယ်ဆိုတဲ့သဘောပေါ့ဆရာကြီးကတော့ခွင့်ပြုပါတယ်နေရာရှိလို့ရှိရင်လုပ်ပါဆိုပြီးတော့ဒါမဲ့ခုနလိုမျိုးလေးအဲဟိုလက်ထိမ်းပြီးပေါ့လေတောက်လေးပါပဲဟိုဘာသာရေးဟိုလက်ရှိချိန်မှာလည်းငင်းငင်းလေးနဲ့ဟိုတနက်ကိုင်းနဲ့ဒါမျိုးတွေဖြစ်နေတော့အဲလိုမျိုးလေးမပါဝင်ပြီးစေဖို့ကျွန်တော်လည်းဆရာကြီးကပြောပါတယ်ဟိုကတော့ဒီနေ့ကတော့ဟိုဒီကျွန်တော်တို့အနေနဲ့ကတော့ဒီမှာဟိုပါပေါ့ဒီကအဓိကနံပါတ်1ကပြောရမယ်ဆိုရင်တော့ဒီက request လုပ်ထားတာတခုရှိတယ် DIY music အဖွဲ့ကနေပြီးတော့ကျွန်တော်တို့ကျူးနေတော့ဒီချစ်ရဲ့ချစ်အင်းရမြေတခြင်းဟိုကျူးပေါ့တန်စင်ကိုထိုးမယ်နောက်တစ်ခါကျွန်တော်ကအဲ့ချစ်ရဲ့ချစ်အင်းရမြေကိုစိုးမယ်အဲ့ဒီမှာတော့အခက်အခဲတစ်ခုကတော့ဗာလဲဆိုတော့ကျွန်တော်ကတခါမှချစ်ရဲ့ချစ်အင်းရမြေတခြင်းကိုမစိုးဘူးဒါမဲ့ဒီနေ့ကျွန်တော်စာရွက်ကြည့်ပြီးတော့စူးစမ်းပြီးစိုးမယ်ဒါကနံပါတ်ကျွန်တော်တို့ရအဖွင့်ပေါ့ပိတ်ပေါ့နော်နောက်တစ်ခါကြပြာရွတ်တဲ့ခါမှာကျွန်တော်တို့က DIY ဖွဲ့ကကျွန်တော်ညီငယ်တွေညီကိုတွေအားလုံးကနေပြီးတော့ music တွေနဲ့ပံ့ပိုးပေးမယ်ကြပြာဆရာတွေကိုဟိုကျွန်တော်တို့ဘာမှကျွန်တော်တို့ဘာမှကျွန်내ငွေတွေခြေတွေဘာတွေညာတွေမဟုတ်ကျွန်တော်တို့ဒီမှာကျွန်တော်တို့ဒီပွဲလေးတို့လုပ်မယ်ဆိုတဲ့အခါကျတော့အတူကြပြာဆရာတူလင်းဝင်ပေါ့သူကနေဖိတ်တယ်ဖိတ်တော့ကျွန်တော်တို့ဒီမှာရောက်လာပြီးတော့ကျွန်တော်တို့အင်အားရှိသမျှကျွန်တော်တို့ခွန်အားရှိသမျှဒီညက်ကလည်းနောက်၄နှစ်ဆိုတရားပြည့်ပြီလေဆိုတော့96ဆိုတော့အဲ့အတွက်ကျွန်တော်တို့လည်းကျွန်တော်တို့တပ်စွမ်းနဲ့ဒီဘက်ကဂီတနဲ့ပေါ့ဒီကြပြာတို့ဂီတတို့တချင်းတို့ဆိုတာဘာမှမဟုတ်ပါဘူးပါပါလေးတွေပဲခြားတာပဲအကုန်လုံးကနေနမိတ်ကအတူတူပါပဲအဲ့အတွက်ကျွန်တော်တို့ပူပေါင်းပြီးတော့ပါဝင်ပြီးတော့ဖြော်ပြခြင်းတင်ဆက်ခြင်းနောက်တစ်ခါမြန်မာသားဒီပွဲကိုကျွန်တော်တို့ဂုဏ်ပြုခြင်းမှာကျွန်တော်တို့ဒီဖွဲ့နေတယ်ဒါကြောင့်ဘလူ့ပေါ်မှာကျွန်တော်တို့အစီအစဉ်နဲ့မခေါ်ပါဘူးမိသားစုပုံစံလေးနဲ့ပဲကျွန်တော်တို့ပုံမပါပါသွားမယ်အစီအစဉ်လေးဖြစ်ပါတယ်ဒီနေ့ကျွန်တော်တို့တပုတ်ပင်ကြီးအောက်မှာပထမဆုံးအချိန်ပေါက်ပေါက်ပြင်ရခြင်းပါပဲအားလုံးကျေးဇူးတင်ပါတယ်အဓိကတော့ဖြင့်တိုက်သူဗမောက်ကချုပ်ကြီးရဲ့ခွင့်ပြုချက်ကလည်းကျွန်တော်တို့အတွက်တအားပါပဲအဲ့တော့ဒီနေ့ကနေပြီးတော့ကုညီပါဝင်ဆောင်ရွက်တဲ့လူတွေအားလုံးကိုကျွန်တော်ကျေးဇူးတင်ကြောင်းတိုက်သူဆရာသမားများအသင်းကိုသာပြောခြင်းပါတယ်တော့ကြပြာရွရရဲ့အကြောင်းအရာလဲတယောက်နဲ့တယောက်နားလည်မှုချင်းခံစားမှုချင်းမျိုးမျိုးရှိနိုင်တာဖြစ်ပေမဲ့လည်းကျွန်တော်တို့နားလည်ထားရတာတော့ကြပြာဟာလူသားတယောက်နဲ့တယောက်လူပွက်စီတစ်ခုနဲ့တစ်ခုအရင်ကျေးဇူးအမှုညံ့ဆုံးအခုလူပေးတဲ့အမှုပညာပုံတန်လို့ကျွန်တော်ထင်ပါတယ်ကြောင်းပွင့်တဲ့စိတ်ပန်းတွေလဲဒီမှာချင်းပြန်နေကံတော်ပန်းတွေနဲ့တူအော်တူနဲ့တွေ့ရမည်တူတူလေးပြောလို့ရတာအမေရိကန်သမ္မတလိုပဲပြောကြမှာဒီနေရာကိုဒီတက်ကိုလေးစားလို့ကျွန်တော်လာခဲ့ကျေးဇူးတင်ပါတယ်ကြပြာလေးကတော့တူတူလေးပါပဲဒါပေမဲ့ကိုပန်ဟေးရဲ့ကာရက်တာကိုထိအောင်ကျွန်တော်ကြိုးစားထားပါတယ်ကိုပန်ဟေးနှစ်တရာပြည့်ထုတ်ပဲစာအုပ်တွေရွေရေးထားတာပါကျွန်တော်ပေးထားတဲ့ကြပြာခေါင်းစဉ်ကတော့အရှိရက်ကကျင်းနီးနားစင်ကြည့်ပါဦးနော်အဲ့ဒီဘန်ကောက်လုံကြီးအပြာရောင်နဲ့ဘဒူမာဂျာပန်ဟာဒူရာတိုင်းကိုကြိုက်တယ်မတ်စကွာရာကိုကြိုက်တယ်မေဝတ်တုနဲ့တူတဲ့ရှမ်ပိန်အရက်ကိုကြိုက်တယ်သူ့ရဲ့ဘယ်ဘက်တက်မှာဂျပန်နဲ့စစ်ကလေးသူ့ရဲ့ညာဘက်လက်မှာကွန်နက်စ်ဝါရကနားချေလောကနဲ့ပြည်သူအာဏာအဲ့ဒီတကုတ်တာယာရဲ့ကြပြာဟာကိုလိုနီအချင်းတောင်ကိုစိန်ခေါ်ခဲ့တယ်ဒီနေ့ညလာတာလိုက်တာစိတ်ကြည်နူးဝဲကောင်းတဲ့အခိုင်လီနေရဲ့နိုင်ငံတော်နဲ့တော်လိုင်းရဲ့အကြောင်းဆွေးနွေးကြရအောင်တဲ့
မခင်ကြီးရေခမည်းရဲ့ချစ်သူကိုခွင့်လွှတ်လိုက်ပါခင်ဗျာအဲ့တော့ရုပ်ပါမယ်ကျွန်တော်ရုပ်မဲ့ခင်ဗျာကလက်တစ်ဖက်ကိုမြဲတယောက်တိုင်းသားဆိုလေခင်ဗျာဒီမြာအင်မတန်ရှောက်ရှောက်ခွေတီးတူဝပွေရတက်ရခက်ရတဲ့လောကမှာမြဲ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 ရနိုင်လို့အားလုံးဘယ်ဆုံးမှတတိရှိရမယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်ဖွဲ့ထားတာဖြစ်ပါတယ်ခင်ဗျာဘာပုံစံနဲ့ဖွဲ့ထားတာဖြစ်ပါတယ်နားထောင်ပြရအောင်ခင်ဗျာမြင်းနေနေတဲ့ကဘာကြီးကတဲတယ်မထင်ရတဲ့ကောင်ကြီးကတဲကိုသွားဒီလာသမားတွေလည်းကံကြောင်းတရားတွေလေလက်တစ်ဘက်ကိုမြဲနေအောင်ကိုဘက်တိုးလိုက်ဒီဘက်တိုးလိုက်တိုးပြီးတော့ကလိုက်ကပြီးတော့တိုးလိုက်လက်တစ်ဘက်ကိုတော့မြဲနေအောင်ကြံကျွန်တော်ကြပြခေါင်းစဉ်ကသမိုင်းငင်းတန်းမှာတညို့တထွားအင်းရရွာဟောင်းကိုတွေ့ရင်အတိတ်နှစ်ပေါင်းတရာကိုပြန်သွားပါဗမာမူလပထမတက်ကတီလာတက်တော်တရားနဲ့စုံငင်းရင်အနာဂတ်လေးနှစ်စီပြည့်သွားအဲ့ဒီမှာဒံယဘရဘဓာတိယမွားစာကျဲကိုလည်းတွေ့နိုင်အာယုံဥတဲ့တက်ကြွမှာတေကြတဲ့လူငယ်ဟဲ့ကိုကျိုးကိုဘယ်ခါမငဲ့တဲ့ကျောင်းသားစိတ်တွေကိုလည်းတွေ့နိုင်အိုးရဲ့လွမ်းခံကိုနာခံတဲ့နှလုံးသားကြီးညာရှာပမာသူဖုံးစားတွေလည်းတွေ့နိုင်ချစ်ပေမဲ့ခွဲရတယ်ဆိုတော့အမိဓမ္မာကိုရခဲ့တဲ့သူတွေချင်းခံစားလို့ခံစားရတယ်တော့ရပ်ပါမယ်ကျွန်တော်ကပြာမှာခေါင်းစဉ်ကျွန်တော်ကိုယ်တိုင်မပေးရသေးပါဘူးဘယ်တော့ဆက်ခဲ့တာလဲဆိုတော့ဆက်သွယ်မှုပြင်ပဧရိယာမှာတော်တော်ကြာကြာနေခဲ့တဲ့အဆက်ခဲ့တာမို့နားလည်ပေးပါနခတာယာစုံသောညမှာပုံပြောကြစမ်းပါပူဇာနေတဲ့ရေတမာပင်စိမ့်စိမ့်ကလေးတွေရေကံတော်ပင်တွေလူလားမမြောက်ခင်ဒီလမ်းမကြီးပေါ်တကွက်ကွက်လျှောက်လာခုန်ပနပိုင်ရှင်တွေညနိုးတတ်သူနှလုံးသားတွေကိုဝိညာဉ်အဖြစ်နဲ့ခုန်စိမ်မန်းနီလိုရဲရဲကွင်းခဲ့တယ်အဖိုးတက်ရှိတစ်ပုတ်ပင်အိုကြပြာရေးတဲ့လက်တွေကိုလက်သားသွေးတဲ့လက်တွေကိုတစ်ချောင်းချောင်းချီကြပြောင်းချောင်းချီတစ်ပုတ်ပင်ကြီးအတိဖြစ်ခဲ့တယ်ကျွန်တော်တို့ဒီလိုစုံတင်တာကြာပါပြီကျွန်တော်တို့ဒီနေ့မြန်ဟိုနှုတ်မဆက်ပဲချစ်လျင်နဲ့ခွဲခဲ့ရတာ20နဲ့8နှစ်ဝန်းကျင်လောက်ရှိနေပြီလေအော်ဒီလိုပွဲမျိုးကတကယ်တော့ကြောင်းကထွက်သွားပြီးတိုင်းနှစ်စဉ်ကိုကျွန်တော်တို့ကြုံသင့်တာပါဒါပေမဲ့ဘဝတွေတိတ်ကြမ်းနေပေါ့ဗျာဆိုတဲ့ခါကျတော့အဲ့ဒီနေ့ရက်တွေကြော်ပြီးမှရောက်လာတော့ကျွန်တော်တို့အတိုးချပြီးတော့ဟိုစိတ်ထဲမှာအခြေခြေနဲ့နဲ့ခံစားရပါတယ်ကိုယ်တည်းကတို့ဖိတ်ထားတာပါဒါပေမဲ့ကျွန်တော်ဘာရောက်အောင်မှမသိပါဘူးကြာဒီရောက်တော့လဲအချိန်တုန်းကကျွန်တော်ရေးခဲ့တဲ့အပိုင်းစာတွေကိုဆက်ပြီးတော့ရွှတ်လိုက်တာပါပဲနောက်ဆုံးတော့အပိုက်ကတော့ဒီတက္ကသိုလ်ဝင်းထဲမှာတန်တိုင်းနေတိတ်များနေတာကိုကျွန်တော်မခံစားနိုင်ဘူးဗျာအဲ့ဒါကိုတော့ကျွန်တော်ပြောမိလိုက်တယ်ဗျာဒီနယ်မြေကကျွန်တော်တို့ကိုကနန်းတွက်တာနဲ့စာအလွတ်ကျတာတခုတည်းတင်ပေးလိုက်တာမဟုတ်ဘူးဆိုတာကိုတက်တည်ပြခြင်းနဲ့အဲ့လူတိုင်းလူတိုင်းမှာဖန်တီးနိုင်စွာရှိတယ်ဆိုတာတွေကိုလည်းပြရလိမ့်မယ်ဒီနေ့ခေတ်လူငယ်တွေပေါ့အထူးသဖြင့်ပေါ့ဒီနယ်မြေရဲ့တမိုင်းကြောင်းရယ်ဒီနယ်မြေရဲ့အစဉ်အလာဒီမှာတခါကဘလောက်မြန်နိုးစရာကောင်းတယ်ဆိုတာတန်ဖိုးပေါ့ဗျာတံပိုးကိုပြန်ပြောပြနိုင်ကောင်းပါလေ။ဟိုကိစ္စမရှိဘူး။ကျွန်တော်ပြောချင်တာတမိုင်းနေမပြောရင်လည်းရတယ်။ဒါပေမဲ့တံပိုးတစ်ခုရှိရဲ့ဗျ။လူတိုင်းလူတိုင်းဟာသူနဲ့တင့်တော်တဲ့ကိုချင်းတရားကိုဒီမှာသင်ပေးလိုက်တယ်။ပြီးတော့အရွယ်နဲ့တင့်တော်တဲ့ဆုံးဖြတ်ချက်တွေချနိုင်အောင်သင်ပေးလိုက်တယ်။အဲ့ဒီလောက်တော့ဒီရဲ့ဂုံကျေးဇူးကိုရည်မှတ်ကြဖို့တော့ဒီလိုပွဲမျိုးလိုပါလေ။တကယ်ကကြပြာဖြစ်ဖို့တဲ့ကြပြာချစ်တဲ့စိတ်နဲ့ကျွန်တော်ရောက်လာတာ။ဒီနေရာရောက်ရင်ကျွန်တော်တို့အစ်စ်အစ်စ်တွေပြန်ဖြစ်ရတယ်ဒီနေရာမှာကျွန်တော်တို့အမှတ်မရချင်တာတွေအမှတ်ရချင်တာတွေအားလုံးခြံထားခဲ့ဒါပေမဲ့သူတစ်ပုတ်ပင်ကြီးကတော့ကျွန်တော်တို့ခြံထားခဲ့တာတွေမှန်သမျှ
ခုတ်တရထွေးပွေထားခဲ့တယ်လေပြင်းနှုလေးတွေကိုခံစားခဲ့တယ်လို့လေပြင်းမုန်တိုင်းတွေကိုလည်းကြံ့ကြံ့ခံခဲ့တယ်သူ့ရဲ့အမတ်တရရတုတွေမှာစစ်ပနတ်တွေကြီးကြီးစိုးသွားခဲ့ဒီတစ်ခါရတုကိုတော့ဖြူဖြူလွတ်လွတ်ပွေပွေနုနုဟောဝါလေးတွေဖဏကလေးတွေဖြတ်တန်းပါစီရောခင်ဗျားဝင်ညာတော့ကျွန်တော်မေ့စီမှာပြန်ဆုံကျင်တယ်လို့ကျွန်တော်ပြောထားပါတယ်အစီရှိကဖြတ်ကလျှောက်သွားငိုလနေတဲ့စိတ်စင်ကြအသေးချကြည့်တော့မျက်ရည်တွေနဲ့မေးမိသားလေးကြံမရလားကြံတဲ့သမီးသားမတွေ့နိုင်ပါလားမေမေးရင်ဘယ်လိုဖြေရမလဲဟိုမေမေးကိုဘယ်လိုဖြေရမလဲဟာစီရဘတကယ်ချင်းတပုတ်ပင်ချေရင်မှစီစဉ်ခဲ့တဲ့အချိန်များမေ့ထားလို့ရပါမလားကွာနေရင်ငါရင်တငယ်ချင်းတွေမြူမုံမြအပူမရှိပကလေးအပျော်တရစ်ပတ်ခါလွှမ်းချုံဘဝလမ်းဟာနိဗ္ဗာန်ကိုအခုတော့လဲလေရောက်လာတဲ့ဘဝတက်တန်းချက်ခန်းလာတဲ့ပျော်ရွှင်မှုအဝါလူလာတဲ့သူစင်ချင်းငယ်ငယ်ကအခင်းချင်းတို့သိလွမ်းလာပဲတငယ်ချင်းရေတငယ်ချင်းရေအချင်းလေးဟောင်းနေမနှောင်းမဆွဲတဲ့အစိမ့်နဲ့ချက်ချင်းရာဇမတ်ခင်းကကျိုးဘယ်လိုမှမင်းမရတဲ့တချိန်တော့ငါတို့တက်ကတူမိကိုရေးတဲ့ကြပါကျေးဇူးတင်ပါတယ်